အားလုံးပဲတာလီစောပါကျွန်တော်ရဲ့ Gmail Knowledge Channel ကနေကြိုဆိုပါတယ်ကျွန်တော်ဒီနေ့သင်ခန်းစာဘာကိုပြမလဲဆိုတော့ slow motion တွေဘယ်လိုလုပ်မလဲဆိုတဲ့အပိုင်းကိုကျွန်တော်ပြပေးသွားမှာဖြစ်ပါတယ်ကျွန်တော်နဲ့အတူတူဗီဒီယိုဖိုင်လေးကိုလိုက်ကြည့်ကြအောင်ပထမဆုံးအနေနဲ့ကျွန်တော်တို့ Panic Studio 21ကိုဖွင့်ပါမယ်ဖွင့်ပြီးပြီဆိုတာနဲ့ကျွန်တော်တို့ထုံးစံအတိုင်းပဲကျွန်တော်တို့ဒီမှာ setting ထဲကနေကျွန်တော်တို့ဒီ 16/9 ကိုရွေးမယ်ပြီးလို့ရှိရင် site မှာ NTSC အဲ့ဒါကိုလုပ်မယ်ပြီးလို့ရှိရင် apply ကိုထပ်နိုင်မယ်ဒီမှာကျွန်တော်တို့ video file 3 ဖိုင်ကိုထည့်မယ်အဲ့ဒါကျွန်တော်ရိုက်ထားတဲ့ video file လေး3 ဖိုင်ရှိတယ်အဲ့ဒါကိုကျွန်တော်ယူပြီးတော့အဲ့ဒီဟိုမှာ timeline တွေကိုထည့်လိုက်မယ်ပထမဦးဆုံးတစ်ဖိုင်အနေနဲ့ကျွန်တော်ဒီကောင်လေးကိုလုပ်ပါမယ်ဒီကောင်လေးကိုကျွန်တော် timeline တွေကို right click နဲ့ထောက်ပြီးတော့ထည့်လိုက်မယ်ထည့်ပြီးပြီဆိုတာနဲ့ကျွန်တော်တို့ဒီမှာ control အပေါင်းကိုနှိပ်လိုက်တာနဲ့ဒီမှာဒီလိုလေးဖြစ်သွားမယ်ပြီးလို့ရှိရင်ဒီဓာတ်မဟုတ်လို့ရှိရင်ဒီဘက်ကကျွန်တော်တို့ဒီမှာ minor မဟုတ်လို့ရှိရင်အပေါင်းကိုတက်တက်နှိပ်နေရတယ်အဲ့မှာကျွန်တော်ကအသံဖိုင်လေးကိုကျွန်တော်လောလောဆယ်ဖြောက်ထားမယ်ကျွန်တော်တို့ဘာကိုလုပ်မလဲဆိုတော့ slow motion လုပ်ဖို့ဖြစ်တဲ့အတွက်ကျွန်တော်တို့ဒီမှာဒီအပိုင်းလေးကို slow motion လုပ်ချင်တာလေဟုတ်ပါဗီဒီယိုဖိုင်လေးကိုကျွန်တော်ကြည့်လိုက်မယ်ကျွန်တော်ကဒီဖက်ရှမ်းကိုလုပ်မယ်ဆိုတော့ဒီဖက်ရှမ်းကိုကျွန်တော်လုပ်မယ်ဆိုတော့ကျွန်တော်တို့ပြီးခဲ့တဲ့သင်ခန်းစာမှာပါတဲ့အတိုင်းကျွန်တော်တို့ဖြတ်ရမယ်ဖြတ်တဲ့နေရာမှာဒီမှာအန်ကိုနှိပ်နေရတယ်မဟုတ်လို့ရှိရင်ဒီကောင်နှိပ်နေရတယ်မဟုတ်လို့ရှိရင် keyboard တွေကအန်ကိုနှိပ်မယ်အဲ့လို့ရှိရင်ဒီကပြတ်သွားပြီဆိုတော့ဒါဒီလိုမျိုးဖြစ်သွားမယ်ကျွန်တော်ဒီအပိုင်းကိုကျွန်တော်ကဒီတိုင်းပဲထားခြင်းတယ်ဒီအပိုင်းကိုကျွန်တော်က slow motion ဖြစ်ရှင်တယ်ဒါမှမဟုတ်လို့ရှိရင်ကျွန်တော် speed တင်မယ်အဲ့လိုလုပ်မယ်ဆိုတော့ကျွန်တော်တို့ဒုတိယ file ကိုလုပ်ချင်တဲ့အတွက်ဒုတိယ file ကိုကျွန်တော်ကနှိပ်လိုက်ပြီဆိုတော့ねဒီမှာဒီအတန်းလေးတော့ရှိတယ် translation out တို့ in တို့ correction တို့ effect တို့အဲ့ဒါလေးရှိတဲ့အတန်းမှာကျွန်တော်ဒီမှာမြားလေးရှိတယ်အဲ့ဒီမြားလေးကိုကျွန်တော်ကနှိပ်လိုက်မယ်မှာ time writing ဆိုတော့ရှိတယ်ဒီကောင်လေးကိုကျွန်တော်နှိပ်လိုက်မယ် time remember ဆိုတာရှိတယ်ဒီကောင်လေးကိုနှိပ်လိုက်မယ်နှိပ်လိုက်ပြီဆိုရင်ဒီမှာပေါ်လာပြီဆိုတော့ねကျွန်တော်ဒီဟာကိုကျွန်တော်က slow motion ပုံမှန်ဆိုရင်50ထားမယ်ဆိုလို့ရှိရင်ဒီဟာလေးကိုတောက်ပြီးတော့ဒီဒုတိယ video file လေးကိုတောက်ပြီးတော့ကျွန်တော်တို့ကဒီမှာဒီကွင်လေးမှာ speed ဆိုတဲ့နေရာလေးမှာကျွန်တော်တို့က50ဆိုပြီးလုပ်လိုက်မယ်50ဆိုပြီး keyboard မှာရိုက်ထည့်လိုက်မယ်ရိုက်ထည့်ပြီးကျွန်တော် enter ခောက်လိုက်ပြီဆိုတော့ねဒီကောင်လေးမှာဖြစ်သွားပြီဆိုတော့ကျွန်တော်တို့ကြည့်လိုက်မယ်နော်ပလေးကြည့်လိုက်slow motion လေးဖြစ်သွားပြီslow motion လေးဖြစ်သွားပြီဒါကဒီကောင်ကျတော့အလွယ်ကူဆုံးနဲ့ slow motion လုပ်တဲ့နေလို့ပြောလို့ရမယ်ဘာလို့ဆိုတော့ကျွန်တော်ဒီလောဆင်ကျွန်တော်ပြချင်တာရိုး slow motion လုပ်တဲ့ဟာလေးပေါ့ဒါမဟုတ်လို့ရှိရင်ဒီကောင်ထက်ပြီးလို့ရှိရင်ကျွန်တော်နောက်တစ်ခုပြချင်တာကဘာလဲဆိုတော့ဒီကောင်လေးကိုပြန်သွားလိုက်မယ်ပြန်သွားပြီးလို့ရှိရင်ကျွန်တော်ခုနကကျွန်တော်ထည့်ထားတဲ့ဗီဒီယိုဖိုင်လေးကိုကျွန်တော်လိုက်ရှာမယ်ဗီဒီယိုဖိုင်လေးကိုလိုက်ရှာမယ်အမှအကောင်လေးကိုပြန်ထည့်လိုက်အောင်ပြန်ထည့်လိုက်မယ်ဗီဒီယိုဖိုင်3ဖိုင်ခုနတစ်ဖိုင်ကထိပ်ပြီးဆိုလို့ရှိရင်ဒီမှာအစင်းရအောင်အမှန်ရှစ်လေသူကပြပေးထားမယ်ကျွန်တော်ဒုတိယဖိုင်ကိုထည့်မယ်ဒုတိယဖိုင်ကိုထည့်မယ်ဆိုရင်ကြာတော့လေကျွန်တော်ကဒီခါကြာကျွန်တော် slow motion နဲ့speed တင်တာပေါ့အဲ့ဒါလေးလုပ်ပြမယ်ဒါလေးရိုးပဲ
ဒါလေးရိုးရိုးပဲလုံးမှာဒါလေးရိုးရိုးပဲလုံးမှာဆိုတော့ကျွန်တော်တို့လိုချင်တဲ့အပိုင်းမျိုးကျွန်တော်ဖြတ်လိုက်မယ်ဖြတ်လိုက်မယ်ဖြတ်ပြီးတော့ကျွန်တော်ဒီဟာလေးကိုအမြန်လေးတင်မယ်မင်းလေးတင်မယ်ဆိုတော့ဒါလေးကနေကျွန်တော်အန်ကိုနှိပ်လိုက်မယ်ဒီအပိုင်းလေးကိုကျွန်တော်တို့ right click နဲ့ရှေ့ထောက်လိုက်ပြီးဆိုတော့ဒီမှာ speed ကိုကျွန်တော်တို့ထပ်တင်ပါဆိုတော့ဘာလောက်တင်ပါလဲကျွန်တော်200လောက်တင်ကြည့်လိုက်မယ်250လောက်တင်ကြည့်လိုက်မယ်250လောက်တင်ကြည့်လိုက်မယ်ဒီဟာလေးကကြတော့ကျွန်တော်တို့ဒီလိုမျိုး copy လိုက်လို့ရတယ် brand out ပြီးအောင်ဒီစောင့်လိုက်မယ်ကျွန်တော်တို့စားနေတော့ကြည့်လိုက်မယ်ဒုတိယပိုင်းဒီတော့နေပြီဘာလို့ဆိုတော့ဒီဟာကြတော့အမြန်ပေါ့အဲ့ဒါကိုစိတ်ထဲမှာလှုပ်ချင်တယ်လို့ဒီမှာအကောင့်တွေ follow ရတယ်လှုပ်ကြည့်လို့ရတာပေါ့ဒုတိယတတိယ file တစ် file ကိုကျွန်တော်တတိယ file တစ် file ထပ်ထည့်မယ်ဆိုတော့ကျွန်တော်တို့ဒီမှာ library ထဲကနေတော့တောလိုက်မယ်တတိယ file လေးကိုကျွန်တော်ဒီမှာထည့်မယ်ထည့်ပြီးလို့ရှိရင်ကျွန်တော်ကဒီ video file လေးကိုဘာလုပ်ချင်လဲဆိုတော့ slow နဲ့ speed အမြန်သွားခြင်းလား slow ချပြီးတော့ဒီကောင်လေးအမြန်လေးသွားခြင်းတယ် block တွေပုံစံမျိုးကျွန်တော်တို့ရိုးပုံမှန်လေးတော့ရိုးအမြန်သွားပြီးတော့ slow motion လေးချလိုက်မှာအဲ့လိုနှစ်ခုကျွန်တော်လုပ်ကြည့်အောင်လို့ရှိရင်ထုံးစံတိုင်းပဲဒီအောင်လေးဝင်လိုက်မယ် clean နဲ့ချက်ထောက်ကိုဝင်လိုက်မယ်လို့ရှိရင်ဒီနေရာမှာကြတော့ဖြတ်လို့မရတော့ဘူးဖြတ်မယ်ဆိုလို့ရှိရင်အကုန်လုံးရောကုန်မှာမဟုတ်တော့ဒီ line တန်းဒီခွင်လေးမှာကျွန်တော်တို့ကသွားပြီးတော့လုပ်ရမှာကျွန်တော်တို့ပထမဦးဆုံးဘေးကိုလုပ်မလဲဆိုတော့ဒီအစလေးကိုကျွန်တော်တို့ကတောက်လိုက်မယ်ဒီကောင်တောက်ပြီးဒီမှာအစပေါ်ပြီးတော့ကျွန်တော်တို့ကဘယ်လောက်တင်မှလဲဆိုတော့ဒီကောင်ကိုကျွန်တော်တို့က300တင်လိုက်မယ်ပြီးလို့ရှိရင်ကျွန်တော်ဘယ်လောက်ထိသွားမလဲဆိုတော့300တင်ပြီးလို့ရှိရင်ကျွန်တော်ဒီလောက်ထိပေါ့အဲ့မှာအဲ့နေရာလေးကိုကျွန်တော်သွားပြီးထောက်မယ်ပြီးလို့ရှိရင်ကျွန်တော်ကဒီသူ့ရဲ့အဆုံးကဒီနားနဲ့ဒီနားကျွန်တော်တို့ကဒီမှာပြထားတယ်ဒီနားနဲ့ဒီနားကဒီအတန်းလေးနဲ့ဒီရှေ့အကွင်ကကြတော့ဒီလောက် speed နဲ့သွားမှာ298ရာခိုင်နှုန်း speed နဲ့သူတို့ကအမြန်သွားမယ်ပြီးလို့ရှိရင်ကျွန်တော်ဒီမှာတစ်ချက်ထပ်ထောက်လိုက်မယ်ထပ်ထောက်ပြီးတော့ကျွန်တော်ဒီဟာကိုကြတော့ slow motion နဲ့သွားမှာ slow motion ဆိုလို့ရှိရင်ကျွန်တော်50ရှာလိုက်မယ်50ရှာလိုက်50ဒီကောင်အမြန်သွားပြီးတော့ကြံတဲ့အပိုင်းကကြတော့ရိုးလေးတို့က slow motion ပုံစံနဲ့သွားမှာပေါ့အဲ့လိုမျိုးလေးခေါ်ကြည့်လိုက်ဦးမယ်ဟုတ်ပြီပထမဆုံးဖြက်ကကြတော့သူကဘယ်လိုသွားမလဲဆိုတော့အမြန်လေးသွားပြီးတော့ဒုတိယကကြဒုတိယပိုင်းကကြတော့ slow motion နဲ့သွားကြည့်လိုက်မယ်ပြန်သွားပြီဖြစ်တယ်အဲ့လိုဒီကမြန်ပြီးတော့ဒီကောင်ကမြန်ပြီးတော့အဲကြတော့ဖြစ်လေးအဲ့တော့ဘလို့ကိုရိုက်ထားတဲ့ဗီဒီယိုဖိုင်ကိုဘလို့လုတ်ချင်လဲဒါမှမဟုတ်ဒီရှစ်နောက်ပိုင်းကိုပထမဦးဆုံးအဝင်ကိုကျွန်တော်တို့ slow motion ချမလားဒုတိယပိုင်းကိုကြာတော့ကျွန်တော်တို့ဒီ speed တင်မလားဟုတ်ပေါ့ရှိုက်တယ်လို့လုပ်လို့ရတယ်ဒါကကျွန်တော်ကြာတော့ဒီလုတ်ပုံလုံနေတဲ့သဘောတရားလေးကိုကျွန်တော်ပြပေးတာဒီဟာကိုကြည့်နေတဲ့လူတွေအနေနဲ့မိတ်ဆွေတို့အနေနဲ့ကြာတော့ကြိုက်တယ်လို့ကိုရန်ရှိတယ်လို့ဒီထွင်လို့ရတယ်ဒီမှာဆိုလို့ရှိရင်လည်းကျွန်တော်တို့ဒီမှာကြည့်လိုက်မယ်ပထမဦးဆုံးကြာတော့ပုံမှန်လေးတော့ဖြတ်ပြီးသွားတာရိုးလေးပထမဦးရိုးလေးဖြတ်ပြီးတော့ slow motion လေးချလိုက်တာslow motion လေးချလိုက်တာဖြည်းလေးဖြစ်သွားပြီဒုတိယတစ်ခါကြာတော့ရိုးလေးသွားပြီးတော့နော
နောက်ဆုံးဖိုင်ကကြတော့အမြန်လေးလုပ်လိုက်တာအဲ့လိုဒီကောင်ကကြတော့ဒီလိုမျိုးမဖြတ်ပေးနဲ့ဒီဖိုင်တစ်ဖိုင်အသေးမှာပဲကျွန်တော်တို့ဒီလိုမျိုးလုပ်လိုက်တာပေါ့ခုနလုပ်တဲ့လိုမျိုးကျွန်တော်တို့လုပ်လိုက်တာအဲ့လောက်ဆိုလို့ရှိရင်ဒီ speed နဲ့ဒီ slow motion ချရတဲ့အပိုင်းလေးကိုနားလေးမလို့ထင်ပါတယ်ခုနားမနေတာများရှိလို့ရှိရင်လည်းcomment မှာဝင်ပြီးတော့မေးလို့ရပါတယ်ဒီနေ့ပြတဲ့သင်ခန်းစာတော့ဒီလောက်ပါပဲအားလုံးကျေးဇူးတင်ပါတယ်